Myanmar Women's Mentoring Network ရဲ့ season 3 တစ်ခုကတော့အောင်မြင်နေတဲ့အမျိုးသမီးလုပ်ငန်းရှင်တွေနဲ့ပြည်တွင်းမှာလုံလောက်ကိုင်းနေသူအမျိုးသမီးငယ်တွေကြားမှာချိတ်ဆက်ပေးဖို့ပဲဖြစ်ပါတယ်။အသိပညာဗဟုသုတအမြင်တွေမျှဝေရင်လုပ်ငန်းခွင့်ရည်ချင်းတွေတိုးတက်လာစေမယ့်အတိတ်ပဲပြည့်ဝတဲ့အတိုင်းဝန်းတစ်ခုတည်ဆောက်ပြီးတော့ခင်မင်ယင်းနှမှုတွေရရှိလာပြီးယုံကြည်မှုတွေမြန်မာလာစေဖို့ရည်ရွယ်ပြီးတော့ကျင်းပခဲ့တာပဲဖြစ်ပါတယ
ပရော်ဖက်ရှင်နယ်ဝူမန်းမန်တရင်းနဝရေးစီစဉ်တွေကိုမြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းဖွံ့ဖြိုးတိုးတက်လာတဲ့အမျှအလောက်ကင်ခွင့်လန်းတွေကအထူးသဖြင့်အမျိုးသမီးတွေမှာပိုပြီးအခွင့်အလမ်းတွေရှိလာရပါတယ်။ဆွေးနွေးပွဲကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံကလုပ်ငန်းရှင်အမျိုးသမီးတွေရဲ့အရေးအတွေးကိုမြင့်တက်လာစေချင်တာပါ။အလောက်ကင်ခွင့်လန်းတဲ့ပတ်သက်ပြီးလက
sharing လို့ခေါ်တယ်အတူနဲ့တူ mentorship လို့ခေါ်တယ်အကြံဉာဏ်တွေကိုအင်းနှောဖလှယ်ပြီးသူတို့ရဲ့လိုအပ်ချက်တွေကိုတယောက်ကတယောက်လေ့လာသင်ယူပြီးရဲ့အခါမှာဆိုလို့ရှိရင်မိမိလုပ်ငန်းခွင်မှာပြန်ပြီးတော့ပြင်အသုံးပြုမယ်ဆိုလို့ရှိရင်ဒီအမျိုးသမီးခေါင်းဆောင်မှုစွမ်းရည်ကမြင့်တက်လာပြီးတော့တကယ်ကို higher level မှာစီမံခန့်ခွဲအုပ်ချုပ်နိုင်တဲ့အဆင့်ပေါ့နော်နေရာအနေအထားကိုရရှိနိုင်မယ်လို့လည်းမျှော်လင့်ပါတယ်မိမိကိုမိမိယုံယုံကြည်ကြည်နဲ့ကိုလုံးမဲ့အလုပ်ကိုအအောင်မြင်မြင်နဲ့ဇွဲလုံးလာဝရိယပေါ့နော်determination ကိုထားပြီးရှေ့ဆက်ပြီးလုပ်မယ်ဆိုလို့ရှိရင်စိတ်ခုံမှုတွေအားလုံးကိုကျော်လွှားနိုင်မယ်လို့လည်းယုံကြည်ပါတယ်ရှင်စီးပွားရေးပြင်ပြောင်းလဲမှုတွေနဲ့အတူအမျိုးသမီးတွေရဲ့စွမ်းဆောင်ရည်ကိုတက်ကြွစွာအသုံးချနိုင်ဖို့သူတို့ရဲ့အသက်မိုးဝမ်းကြောင်းကိုမှန်ကန်စွာရွေးချယ်ဖို့အတွေ့အကြုံရှိတဲ့အမျိုးသမီးတွေစီကနေအကြံဉာဏ်နဲ့ဘုဒ္ဓတာတွေရယူနိုင်ဖို့အတွက်ဒီဆွေးနွေးပွဲကိုကျင်းပခဲ့ကြတာလည်းဖြစ်ပါတယ်ဒီလိုဆွေးနွေးပွဲတွေကိုဖန်တီးရမှာလစဉ်ပုံမှန်ကျင်းပပြုလုပ်နေပြီဖြစ်လို့လုပ်ငန်းဝင်ဝင်ရောက်နေတဲ့အမျိုးသမီးတွေကိုဘူးတုဒ္ဒရစေဖို့လည်းဖိတ်ခေါ်ခဲ့ပါတယ်